Tazamul Abijo Konaye Yangon Dai the Gong Sikam Yone Kosa Tong Yakwe Om Duka Priyadi Saden Dai Adwen Satama Ajay Myak Sin Jemba Pulo Adi Dhamma Pusa Dhamma Dabe Akha Anawe Mahadok Salam Atene Koniye Tadami Mya Amada Dana Dhamma Dana Absipsin Waja Ado Simjaye Nigo Ajao Dea Dedanado Digninya Dhamma Dabe Akhanago Shifuno Daki Sinomya Pya Mahagaruna Gongo Ayom Yuga Diju Feso Ado Wanana Panama Adida Gatha Yusuf Buzo James Satin Jaya Am Yoga Godi Hibia Bami Yankalang Garondo Dido Garani Kerang Gado Loga Hidaya Nato Namo Mahagaruni Gada Dada Yona Tho Viniya Myaswa Tadawa Chanda Sipa Lola Donda Gombong Khadaphit Natha Minya Jinshano Myapayali Kaba Godi Hibi Gregava Yedra Tenchado Nole Abba Miya Yedra Dainda Phobya Jinga Maswana Mado Kalanli Adinche Dainigava Sijado Kalapado Loga Hidaya Dada Loga I Josiva Anuga Adido Garani Osa the Chile Inga Mida Jima the Midan in the Tazani Sunyin Yihu Jadita Wang Other Asu Kayana Murogo Grondo Miyachi Yanjidan Joko Atodo Muyadi Chibi Kiran Lechim Yellow at the song Lay Nalo Sewan Goro Ibimanindo Kadobawa Dana Jaipamya Swa Yodo Mugaya Shalibi Mahagaruni Gada Dawamya Yeweta Gadu Tana Chikim Mahagaruna Sim Sidomudo Dada Dada Vidya Swa Tadwa Chanda Sipa Lola Donda Gombong Khadaphit Natha Minya Thushino Myapaya Namo Yuti Pyong Pyok Mangolyo Yue Karo Yu Ju Shikho Chindi Athuva Wedu Sinse Madhvi Shipa Zedadi Simpianji Nigo Lokama Luriha Tandayama Simpian Nijana Rejibe Kolo Dauna Du Simpianyare The Poinet the Poet Simpianyare The Yonet the Yoa Simpianyare Yakwet the Kune Yakwet the Ku Simpian Nijare The Munet the Mute Simpianyare, Tananga Tananga, Simpian Nature. Eri Simpian Ruha, Peroma, Nikon Chomales, Eri Nikon Utivo. Then they are a city, Didamia Calabalo, Simpian Muria, Sinaja. Sipoyen a Badade Simpian Mu, Lumuyen a Badade Simpian Mu. Nanga Yene Badade Simpian Mu Pinya Yene Badade Simpian Mu Nogama Simpian Muri Madama Kisare Dideme Joame Solution Tinshazongaro Agasa Mari Simpian Muga Duran Dijabo, no? Luria Nizen Amya Dauna do Jaini Jare Sura, Madama Tinsha The Chamachina go me that's who they might do.
အိမ်နာနေခြင်းနဲ့ပြိုင်တာပဲသူကကားစီးနိုင်ငါကားစီးနိုင်ဘူးသူကတိုက်တယ်ငါတိုက်တယ်မကြိုးစားကြဘူးလားအဲ့ဒီရှင်ပြိုင်မှုတွေဘယ်တော့မှအဆုံးသတ်မှလဲလို့တန်တရားထဲမှာနေမယ်ဆိုလို့ရှိရင်ရှင်ပြိုင်မှုရဲ့ဏိဂုံးဆိုတာရှားပြဖို့မလွယ်ဘူးပေါ့လောကကြီးကရှင်ပြိုင်မှုနဲ့သွားနေတာရှင်ပြိုင်မှုဆိုတာကောင်းတာတွေရှိတယ်လို့မကောင်းတာတွေကိုလည်းဖြစ်ပေါ်စေတတ်တယ်သို့တော့ဘုန်းကြီးတို့တွေအကောင်းဆုံးရှင်ပြိုင်မှုရွေးချယ်နိုင်မှသာလေရှင်ပြိုင်မှုရဲ့ဏိဂုံးဆိုတာရောက်မှာဖြစ်ပါတယ်အကယ်၍ရှင်ပြိုင်မှုတွေကမှားယွင်းနေတယ်ဆိုရင်မှားယွင်းတဲ့ရှင်ပြိုင်မှုတွေနဲ့ဆက်နဲ့ရှင်ပြိုင်နေကြမယ်ဆိုလို့ရှိရင်ဘာဖြစ်လဲလို့ဆိုလို့ရှိရင်မြတ်စွာဘုရားဒေသနာတော်တစ်ခုမှာဟောထားတာရှိတယ်စယံဝေရံပတဝတိဒုက္ခံတေတိပရာဇိတောစယံဆိုတာအနိုင်ရတဲ့လူကလည်းဝေရံပတဝတိယံပွားတဲ့နိုင်သူယံများနိုင်သွားတယ်ဆိုလို့ရှိရင်ငါနိုင်ရတယ်ဆိုအေးတာမဟုတ်ဘူးရှုံးတဲ့လူကจิตတတ်ပါမလားจิตတတ်ပါဘူးဘယ်ဟာပဲဖြစ်ဖြစ်ရှင်ပြိုင်မှုလာလို့ရှိရင်ရှုံးတဲ့လူကမจิตတတ်ဘူးမจิตတတ်တဲ့အခါကျတော့မြတ်စွာဘုရားကဟောတာလေဇယံဝေရံပတဝတိဇယံအောင်နိုင်တဲ့ပုဂ္ဂိုလ်ဟာဝေရံပတဝတိယံညို့ကိုရယံသူတွေပေါ်လာတယ်ဒီရှင်ပြိုင်မှုဟာမကောင်းတဲ့ဘက်ကရှင်ပြိုင်မှုပါအလွန်အန္တရာယ်များတယ်ပေါ့ဒီထဲမှာရှင်ပြိုင်မှုမှာစိတ်ကောင်းမရှိဘူးဆိုလို့ရှိရင်ပိုပြီးတော့ဆိုးတယ်ဘုန်းကြီးတို့လွန်ခဲ့တဲ့10နှစ်လောက်ကဒီရှင်ပြိုင်မှုနဲ့ပတ်သက်တဲ့အဖြစ်အပျက်ကလေးတစ်ခုကြားဖို့တယ်ဟောအမေရိကန်နိုင်ငံမှာအမျိုးသမီးချန်ပီယံစကိတ်စီးတဲ့အမျိုးသမီးချန်ပီယံစနိုးတွေကျနေတဲ့အထဲမှာစကိတ်စီးတဲ့ပြိုင်တော့အဲ့ဒီအမျိုးသမီးကအလုံးနဲ့မြင်မှုကြပါလိမ့်မယ်တယ်လီဗီရှင်းတွေမှာဒီမှာနော်ရေခဲပြင်ပေါ်မှာကတာအဲ့ဒီလိုချန်ပီယံရထားတဲ့အမျိုးသမီးကနောက်ထပ်သူနဲ့ရှင်ပြိုင်လာတဲ့အမျိုးသမီးတူပေါ်လာသူ့ရဲ့တာမဲ့အရေးချင်းတွေအရေးရောင်တွေတွေ့တာတဲ့အခါဘာလုပ်တယ်လဲလို့ဆိုလို့ရှိရင်မင်္ဂနဲ့နီးနဲ့မလုပ်ဖဲနဲ့မှားရတဲ့နီးနဲ့သူကဖြည့်ရှင်းတယ်လူမိုက်ငှားပြီးတော့အဲ့ဒီအမျိုးသမီးကိုချောင်းပြီးတော့ခြေထောက်ကိုရိုက်ချိုးခိုင်းတယ်ခြေထောက်ကျိုးသွားမှတော့ကနိုင်မှာအောင်မလားအဲ့ဒါလို့ရှင်ပြိုင်မှုတွေမှာမမရွေးနေလောကကြီးမှာအများကြီးပဲရှိတယ်ပေါ့ဒါကြောင့်မို့ရှင်ပြိုင်နေဆိုတာရှင်ပြိုင်တိုင်းကောင်းတာမဟုတ်ဘူးဘယ်တော့မှဏိဂုံးကိုမရောက်နိုင်တဲ့ရှင်ပြိုင်မှုတွေဟာတန်တရားတွေကရှင်ပြိုင်မှုတွေဟာကောင်းတဲ့ရှင်ပြိုင်မှုတစ်ခုမှမရှိဘူးဒါကြောင့်မို့လို့မြတ်စွာဘုရားကဏိဂုံးဆွဲပြီးတော့ပြထားတယ်ဇယံဝေရံပတဝတိဇယံအနိုင်ရတဲ့ပုဂ္ဂိုလ်ကဝေရံပတဝတိယံနေများတယ်လို့ဒီလိုပြောတာနော်ကဲနိုင်တဲ့လူသာယံများသလားလို့ဆိုဒုက္ခံတေတိပရာဇိတောရှုံးတဲ့လူကတော့လည်းဆင်းရဲတယ်စိတ်ဆင်းရဲဒါဟုတ်တာရှုံးသွားတဲ့လူကစိတ်အားတွေကြညှိုးငယ်လို့ဒီလိုနေတာမဟုတ်လားမှန်ပါဗျာနိုင်တဲ့လူကယံပွားရှုံးတဲ့လူကတော့စိတ်ဆင်းရဲကဲဒါဖြင့်ရှင်ပြိုင်မှုကကောင်းတဲ့ရလတ်ရှိရလားမရှိပါဘူးဗျာတကယ်ကြတော့ကောင်းတဲ့ရလတ်မရဘူးဖြစ်နေတယ်ပေါ့ကောင်းတဲ့ရလတ်ရနိုင်တဲ့ရှင်ပြိုင်မှုကဘယ်လိုရှင်ပြိုင်မှုလဲဒါကိုကြည့်ရမှာပေါ့နော်ဒီကနေ့ခေတ်အားကစားလောကမှာရှင်ပြိုင်နေကြတယ်ရှင်ပြိုင်မှုကိုအကြောင်းပြုပြီးတော့ရာဇဝမှုတွေမဖြစ်ဘူးလားဖြစ်ပါဘူးရှင်ပြိုင်မှုကိုအကြောင်းပြုပြီးတော့မလုပ်ရလဲဆိုလောင်းရတယ်ပေါ့ငွေကြေးတနာတွေနဲ့အလောင်းစားတွေလှုပ်လာတယ်အလောင်းစားလှုပ်တယ်ဆိုတာအစရသွားတဲ့လူကတော့ပျော်တာပေါ့ကျန်တဲ့လူတယောက်ကဘာဖြစ်သွားစိတ်ဆင်းရဲသွားဒုက္ခရောက်တယ်
ဘုန်းကြီးတို့ငယ်ငယ်တော့မြန်မာပြည်မှာအေရဝတီမြစ်ကြောင်းမှာလေလောင်းနေရှင်ပြိုင်ပွဲတွေလုပ်ခဲ့တာရှိခဲ့လေပြိုင်ပွဲတို့လက်ပြိုင်ပွဲတို့လုပ်ကြတယ်ပေါ့ရှင်ပြိုင်တာကိုအကြောင်းပြုပြီးတော့ဘယ်သူကနိုင်ဘယ်သူကရှုံးတာမန်နေမထားဘူးတောရွာကလူတွေလောင်းလိုက်ကြတာလေခွက်ပေါင်လောင်းတဲ့လူရှိတယ်အိမ်ပေါင်လောင်းတဲ့လူရှိတယ်ဟောရှုံးတော်ပြီဆိုတဲ့အခါကျတော့အိမ်မောင်ကဆင်းပေးရလေလုတ်เสียလေရှုံးအဲ့လိုမျိုးတော့မကြဘူးလားဒါတကယ်ဖြစ်တာနော်အဲ့တော့ဒီရှင်ပြိုင်မှုတွေကအန္တရာယ်မများဘူးလားဆိုအလောအန္တရာယ်များကောင်းတဲ့ရလဒ်လည်းမဖြစ်ဘူးဘုဒ္ဓဘက်သားကလည်းချစ်ချင်းနတ်နတ်နဲ့ပေးလိုက်ရတာမဟုတ်ဘူးသူကလည်းနိုင်မယ်ထင်လို့လောင်းတာပဲရှုံးသွားတဲ့အခါကျတော့ကြည်တတ်မယ်ဟိုရတဲ့လူကလည်းပဲရတယ်ဆိုတကယ်တော့ဝမ်းသာစရာမဖြစ်ဘူးပေါ့သူ့မှာရန်သူတွေများလာတာပေါ့ရှုံးတဲ့လူကသူ့ကိုရန်လုလာတယ်ပေါ့အဲ့ဒီလိုလောကရဲ့ရှင်ပြိုင်မှုတွေတခုမှကောင်းကျိုးပေးတာမရှိဘူးအဲ့တော့မှန်ကန်တဲ့ရှင်ပြိုင်မှုမျိုးကိုရှင်ပြိုင်ကြဖို့လိုအပ်တယ်မမှန်ကန်တဲ့ရှင်ပြိုင်မှုတွေမပြိုင်ဖို့ပေါ့လောကလူတွေအများပြိုင်နေတာတော့မမှန်မကန်ရှင်ပြိုင်နေကြတာပဲများတယ်ရှင်ပြိုင်တဲ့နေရာကိုမရှင်ပြိုင်ပဲနဲ့မရှင်ပြိုင်တဲ့နေရာမှာရှင်ပြိုင်နေသည့်အတွက်ကြောင့်ပြဿနာတွေဟာတစ်ခုပြီးတစ်ခုတက်လာပြီးတော့ထိုပြဿနာတွေရဲ့အဖြေကိုရှာမတွေ့ပဲမြတ်စွာဘုရားဏိဂုံးဆွဲပြသလိုဇေယံဝေရံပတဝတိနိုင်သူရံပွားရှုံးကားစိတ်ဆင်းရဲမှုနဲ့ကြုံတယ်ဒီအကျိုးပဲရလိုက်တယ်ဟုတ်ကဲ့လားမှန်ပါပါစီးပွားရေးရှင်ပြိုင်တယ်လူမှုရေးရှင်ပြိုင်တယ်စသဖြင့်ရှင်ပြိုင်မှုတွေမျိုးစုံရှိဘုန်းကြီးတို့တွေဘယ်အရာရှင်ပြိုင်မှုအကောင်းဆုံးလဲဆိုတာမြတ်စွာဘုရားရဲ့ပိဋကစာပေတွေထဲမှာလိုက်ရှာပြီးတော့ကြည့်တယ်ရှင်ပြိုင်မှုတွေထဲမှာဘယ်ဟာအကောင်းဆုံးလဲကောင်းတဲ့ဏိဂုံးဆွဲနိုင်တဲ့ရှင်ပြိုင်မှုကဘာလဲမရှိဘူးမဟုတ်ရှိတယ်အဲ့ဒီရှင်ပြိုင်မှုအကြောင်းကိုဘုန်းကြီးတို့ဒီကနေ့ပိဋကတော်ထဲကနေထုတ်ပြီးတော့ဓမ္မလက်ဆောင်အနေနဲ့ဟောကြားပေးအဲ့ဒီရှင်ပြိုင်မှုကတော့တကယ်ကိုရှင်ပြိုင်မှုရဲ့ဏိဂုံးဆိုတာနောက်ဆုံးမှရောက်တယ်နောက်ထပ်လည်းပြိုင်စရာမရှိတော့ဘူးရလက်ကလည်းအမှန်တန်ကောင်းတယ်ငြိမ်းချမ်းမှုနဲ့အဆုံးသတ်တယ်လောကသမန်ရှင်ပြိုင်မှုတွေကပူလောင်မှုနဲ့ဆုံးသတ်တယ်စိတ်ဆင်းရဲမှုနဲ့ဆုံးသတ်တယ်စိတ်ချမ်းသာမှုနဲ့ဆုံးသတ်တယ်မှန်ကန်တဲ့ရှင်ပြိုင်မှုနဲ့ရှင်ပြိုင်တဲ့ပုဂ္ဂိုလ်တွေကတော့စိတ်ချမ်းသာမှုနဲ့အဆုံးသတ်ရတယ်နောက်ဆုံးဟာရှင်ပြိုင်သူအချင်းချင်းဟာလည်းပဲကျင့်တတ်သွားကြတကယ်ကိုဖလဲတကယ်တဦးနဲ့တဦးအမြင်ချင်းတူပြီးတော့တကယ်ကိုစိတ်အေးချမ်းမှုကိုရရှိသွားကြလောကရှင်ပြိုင်မှုတွေကြံတဲ့ရှင်ပြိုင်မှုတွေအားလုံးတဦးနဲ့တဦးရန်သူဖြစ်ကြံရတာလေးကြည့်ပဲကောစိတ်ဆင်းရဲကြံရတဲ့ပြဿနာတွေတက်ကြံရတဲ့အခုပြောမဲ့ရှင်ပြိုင်မှုကတော့အဲ့ဒီလိုပြဿနာမတက်တဲ့အပြင်နောက်ဆုံးမှာအလုံးဟာရှင်ပြိုင်သူအချင်းချင်းရှင်းနှပ်ပြီးတော့ရှင်ပြိုင်မှုကိုဆုံးသတ်လိုက်ကြတဲ့အနေအထားမျိုးကိုရောက်နိုင်တယ်တဲ့ဒါကြောင့်မို့မြတ်စွာဘုရားကဘုန်းကြီးတို့တွေကိုဆုံးမဩဝါဒပေးထားခဲ့တဲ့စကားလေးတစ်ခုရှိရှင်ပြိုင်ဖို့အတွက်တို့တွေရှင်ပြိုင်ရမယ်ဘာနဲ့ပတ်သက်ပြီးရှင်ပြိုင်ရမလဲဆိုဥတ္တရုတ္တရိပဏိတပဏိတံဝါယမမာနာအနုတ္တရံဝိမု ക്തേ ပတိလဘိတာမှာသစ္စိကရိတာမှာဧဝံဟိယောပိခွေသိခိတဗံလို့ပါဠိလိုဒီလိုစာပေထဲမှာပါမြန်မာလိုကတော့ဘာလို့ဆိုခြေသားယဟန်တို့ငါပြောတဲ့အတိုင်းလိုက်နာကြရ
ရှင်ပြိုင်မှုတွေကိုလုပ်ကြတူတဲ့တူအဆင့်မြင့်တဲ့မြင့်ကောင်းတဲ့ကောင်းအောင်ကြိုးပမ်းအားထုတ်ခြင်းဖြင့်နောက်ဆုံးအမြတ်ဆုံးလွတ်မြောက်မှုကိုရောက်ရှိသွားအောင်ကြိုးစားကြရမယ်လို့ဒါရှင်ပြိုင်မှုပြောတာနော်မှန်ပါဗျာအဲ့ဒီကြမှာရှင်ပြိုင်မှုရဲ့ဏိဂုံးဆိုတာတွေ့ပြီအဲ့ဒီဏိဂုံးဟာအေးချမ်းတဲ့ဏိဂုံးပဲပေါ့လောကမှာလည်းတကယ်ရှင်ပြိုင်ခဲ့တယ်ဆိုတဲ့အနေအထားတစ်ခုဟာစာပေထဲမှာမှတ်တမ်းတင်ထားတာရှိတယ်တကယ်အဖြစ်ပြက်ပေါ့ခုခေတ်လိုပြောရင် true story ပေါ့လောက်ကြံပြောထားတဲ့တွေးခေါ်ပြီးတော့ရေးသားထားတဲ့ဟာမျိုးမဟုတ်ဘူးတကယ်အဖြစ်ပြက်တစ်ခုအဲ့ဒီတကယ်အဖြစ်ပြက်တစ်ခုနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဟောကြားထားခဲ့တယ်လွန်ခဲ့တဲ့နှစ်ပေါင်း2500ကဟောခဲ့တာဆိုတော့အတိတ်ကြောင်းကိုပြန်ကြည့်ကြမယ်မြန်မာပြည်မှာဖြစ်ခဲ့တာတော့မဟုတ်ဘူးပေါ့အားလုံးမြတ်စွာဘုရားလက်ထက်ကဖြစ်ခဲ့တာလေဆိုတော့ဒီကနေ့အိန္ဒိယလို့ခေါ်တဲ့နိုင်ငံအဲ့ဒီမှာကောသလတိုင်းဆိုတာရှိတယ်အိန္ဒိယနိုင်ငံရောက်ဖို့တဲ့ပုဂ္ဂိုလ်တွေတွေ့လိမ့်မယ်ကောသလတိုင်းဆိုတာဒီကနေ့လည်းပဲကာတိလို့ကောသလလို့ဆိုတာရှိတယ်ပေါ့အိန္ဒိယလူမျိုးတွေရဲ့အခေါ်နဲ့ကျတော့ကာတိကိုကာရှိလို့ခေါ်မိယထာဘူတာယုံကြီးရှိတယ်အဲ့ဒီနားမှာကောသလတိုင်းကြီးဆိုတာရှိတယ်ပေါ့အဲ့ဒီကောသလတိုင်းမှာမြတ်စွာဘုရားယဟန်တော်တွေနဲ့ခရီးတေသစာတွေကြွတယ်ခရီးတေသစာတွေကြွတော့လမ်းမှာဘာတွေ့လဲလို့ဆိုရှင်တောအုပ်ကြီးတစ်ခုအဲ့ဒီတောအုပ်ကြီးကအင်ဂျင်ပင်တွေနဲ့အများပြားရှိတယ်အင်ဂျင်တော်ကြီးပေါ့အဲ့ဒီအင်ဂျင်တော်ကြီးတဲ့ရောက်တဲ့အခါကျတော့မြတ်စွာဘုရားကလမ်းကနေခဏရနာတဲ့အနေနဲ့လမ်းကြောင်းကနေဘေးဆင်းပြီးတော့အဲ့ဒီအင်ဂျင်တော်ကြီးကိုကြည့်ပြီးတော့မြတ်စွာဘုရားကရုတ်တရက်ပြုံးလိုက်တယ်ဘုရားဆိုတာအမြဲတမ်းမျက်နှာကတီတီတတ်တတ်နေတာပြုံးတယ်ဆိုတော့ဘုန်းကြီးတို့တွေဒီတာမန်လူတွေပြုံးတာနဲ့မတူဘူးပေါ့မြတ်စွာဘုရားပြုံးတယ်ဆိုတာရေဖို့ဆိုတာအဝေးကြီးပဲမြတ်စွာဘုရားဘယ်တော့မှရဲတာမရှိဘူးပြုံးเสียအကြောင်းကျုံးလာလို့ရှိရင်မြတ်စွာဘုရားပြုံးတယ်အဲ့ဒီလိုပြုံးတဲ့အခါမှာသွားပြားကလေးတွေပေါ်တယ်အဲ့ဒါလောက်လေးပဲပြုံးသွားပေါ်ရုံပြီးပြုံးတယ်ပြုံးအဲ့ဒါလိုပြုံးလိုက်တာအဲ့ဒါလိုမြတ်စွာဘုရားပြုံးလိုက်တာကိုဘယ်သူကတတိထားလိုက်လဲလို့ဆိုအနိဗ္ဗာန်မှာခါစားလို့ကျွေးနေတယ်ရှင်အနန္ဒမထေရကတတိထားလိုက်ဒါဖြင့်စဉ်းစားကောင်းစဉ်းစားလိုက်ပဲမြတ်စွာဘုရားကရှေ့ကကြွရှင်အနန္ဒကနောက်ကလိုက်တန်ဃာတွေကနောက်ကတန်းပြီးတော့လိုက်ရှေ့ကနေဘုရားပြုံးတာကိုရှင်အနန္ဒတို့ဘယ်ပုံသိကြတာလဲဘုန်းကြီးတို့တွေကြည့်နေကိုယ်နောက်ကလိုက်သွားရှေ့ကလူပြုံးတာသိပါမလားသိပါဗျာဘယ်သိလဲနော်သိနိုင်အဲ့တော့မြတ်စွာဘုရားပြုံးတာကိုရှင်အနန္ဒာနောက်ကလိုက်ပြီးဘယ်လိုသိတော့မြတ်စွာဘုရားပြုံးလိုက်တာတဲ့ကြိုင်နဲ့အမတန်ဖြူစွတ်နေတဲ့ဆွဲသွားလေးစုကဖြူရောင်လေးတွေဟာလက်ခနဲ့ဝင်းခနဲ့ထွက်လာတယ်တဲ့အဲ့ဒီအဖြူရောင်လေးတွေကဝင်းနဲ့လက်ခနဲ့ဖြစ်သွားတာရှင်အနန္ဒာကမြင်လိုက်တယ်ပေါ့တာမန်လူတွေရဲ့သွားကအဲ့ဒီလိုမှမဖြူတာမဖြူသည့်အတွက်ကြောင့်အယောင်ထွက်ဖို့နေနေတာမဲညစ်ညစ်တောင်ဖြစ်နေတယ်နော်ဘယ်လိုလို့အယောင်ထွက်ကွန်ဆာထားတဲ့သွားကြည့်ဘုန်းကြီးတို့ငယ်ငယ်တုန်းကသွားဖြူခြင်းလို့တိုက်လိုက်ရတာဤသူကဲတွေနဲ့သွားဖြူခြင်းစားနဲ့တိုက်ဤသူကဲနဲ့တိုက်သွားတော့ဝါညစ်ညစ်ပဲဘယ်တော့မှဖြူနောက်တော့ဒကာကြီးတယောက်ကပြောတယ်ကိုရင်တဲ့
ကိုရင်သွားတိုက်မနေနဲ့ဘယ်တော့မှမဖြစ်ဘူးတဲ့တဘာဝကိုကဒီအယောင်လုတ်ပေးထားတာဒါကြောင့်မို့လို့ဒီသွားအသားကဖြူလို့ရှိရင်သွားကဝါညစ်ညစ်ကလေးမှလိုက်အသားမဲရင်တော့သွားကိုဖြူအောင်လုပ်ပေးရှိကပ္ပလီရဲ့သွားကြည့်လိုက်ဖွေးစွန်အသားမဲတဲ့လူကြသွားဖွေးစွန်တိုက်เสียတော့မလို့เนาะအေးတခါတော့ကလွန်ခဲ့တဲ့4 နှစ်လောက်က2006ခုနှစ်လောက်ကဘုန်းကြီးတို့စကိုင်းမှာအဘိဓမ္မာသင်္นานဖွင့်အဲ့ဒီအဘိဓမ္မာသင်္นานဖွင့်တော့အာဖရိကဥစ္စဒမပါလာကျန်ရပါမှာသူ့အသားရောင်ကအလုံးသိကြတဲ့အတိုင်းအာဖရိကဆိုမဲနေတာအသားသူကဘယ်ကတုံးဆိုယူဂန္ဓာနိုင်ငံကယူဂန္ဓာနိုင်ငံဆိုတာတခါတော့ကစစ်ဗိုလ်ကြီးအာမင်ဆိုတဲ့စစ်ဗိုလ်ကြီးအုပ်စိုးခဲ့တဲ့နိုင်ငံတစ်ခုပေါ့နော်မှန်ပါပါအဲ့ဒီယူဂန္ဓာနိုင်ငံကဦးစင်သူပါလာအသားကတော့မြန်မာလူမျိုးတွေခေါင်းပေါ်သပင်အယောင်တိုင်းပါသို့တော့သူကသဘောကောင်းတယ်စကားပြောရင်ရည်ပြီးတော့မှပြောတယ်ရည်လိုက်တာနဲ့တပြိုင်နက်ဖွေးနာပဲအကုန်လုံးနော်အမဲရောင်ကြားတဲ့ကသွားဖွေးစော့ဩတို့ငယ်ငယ်တော့ဒီလိုဖွေးနေတာရကုန်မရဘူးသူ့ကြတော့ဖွေးစော့အဲ့ဒီယူဂန္ဓာဥစဉ်ဆိုလို့ပြောအောင်သူကချမ်းမြေ့ရိပ်တာမှာရန်ခံပြီးတော့သူ့ဘွယ်ကတော့ဗုဒ္ဓရခိတတဲ့အတော်အံ့ဩစရာတော့ကောင်းအာဖရိကနိုင်ငံကဘုန်းကြီးဖြစ်တယ်ဆိုတော့အံ့ဩစရာတရားလာအထုတ်ရင်ဗုဒ္ဓဘာသာတရားတော်ကိုသဘောကျပြီးတော့ယဟန်ဝတ်တယ်အဲ့ဒီမှာဘုန်းကြီးတို့ဝိဓမ္မာသင်တန်းတက်တဲ့အချိန်မှာသူကမေးတယ်တခုသူယူဂန္ဓာနိုင်ငံကိုပြန်မယ်တဲ့အဲ့ဒါလို့ပြန်သွားလို့ရှိရင်တဲ့အခုဒီဗမာပြည်မှာတန်ဃာတွေသင်္ကန်းရမ်းထားတဲ့ပုံစံတွေကပခုံးကြီးတစ်ဖက်ဖော်ထားသူတို့နိုင်ငံမှာအဲ့ဒါလို့ပခုံးကြီးတစ်ဖက်ဖော်ပြီးတော့ရမ်းထားတဲ့လူကိုမြင်လို့ရှိရင်နော်ဘာထင်တော့ဆိုလို့ရှိရင်အောက်လန်းဆရာကြီးတို့ထင်တယ်လူတွေကသိကြောက်မုန်းနေအောက်လန်းဆရာကြီးမဟုတ်တဲ့အတတ်ပညာတတ်ပြီးတော့မော်ရီကဝေတွေအတတ်ပညာတတ်တဲ့လူဆိုပြီးတော့လူတွေကမုန်းနေမုန်းလို့ရှိရင်ချောင်းရိုက်ခါမှာကြောက်မှန်ပါပါအဲ့တော့တပည့်တော်ဘယ်လိုလုပ်ရဆရာတော်အကြံပေးသမှာအေးမင်းအိမ်ထဲမှာလူမမြင်သူမမြင်နေတော့ဒီလိုနေပေါ့ကွာလို့လူမြင်ခွင့်ထွက်မယ်ဆိုလို့ရှိရင်တော့တို့သင်္ကန်းယုံတယ်လို့ယုံပြီးမှထွက်ရလို့အဲ့ဒါဆိုရင်မင်းပခုံးတစ်ဖက်မှာပေါ်တော့ဟန်ကြပြီတပည့်တော်ညိုရဲရတယ်တော့သင်္ကန်းယုံပြီးတော့သွားပါမယ်တဲ့အဲ့လိုနောက်သူပြန်သွားတယ်ပြန်သွားပြီးတော့နောက်ဆောင်းမလေးတစ်ပုဒ်ရေးတာကိုဖတ်လိုက်ရတယ်ပေါ့သူပြန်သွားတဲ့အခါကျတော့တီဟိုနိုင်ငံကဗုဒ္ဓရုပ်ဘွားတော်တစုပြင့်သွားတီဟိုမှာဗုဒ္ဓရုပ်ဘွားတော်ဆိုတာဘာနဲ့လှုပ်ထားတော့လို့ဆိုတော့အဖြူရောင်နော်အဖြူရောင်ဒီညမပြေကကြောက်စင်းတုလို့အယောင်မျိုးပေါ့ပလစတာရုပ်ပလစတာနဲ့ပုံသွင်းပြီးတော့လှုပ်ထားတဲ့ဗုဒ္ဓရုပ်ဘွားတော်အဲ့ဒီဗုဒ္ဓရုပ်ဘွားတော်တဆူသူပင့်သွားတဲ့အခါသူကဘလို့လုတ်ပင့်သွားတော့ဆိုတော့အဲ့ဒီဗုဒ္ဓရုပ်ဘွားတော်ကြီးကိုသူ့ပါလာတဲ့သင်္ကန်းနဲ့ထုတ်ပြီးတော့အဲ့ဒီအထုတ်ကြီးနဲ့ယူသွားတာတို့နိုင်ငံရောက်တဲ့အခါကျတော့ immigration ဆိုတာရှိတယ်လေလူဝင်မှုကြီးကြပ်ရေးတို့ custom တို့ဆိုတာဘာတွေပါတော့စစ်ဆေးတဲ့လူတွေပေါ့အကောက်ခွန်ဌာနသူ့ထုတ်ကြီးဖြီးခိုင်းတာပေါ့ဖြီးခိုင်းတဲ့အခါကျတော့ဘုရားရဲ့ဘွားတော်ကြီးတွေ့တော့သူကဖျားပုံလို့ဘယ်မှမသိဘူးအဲ့မသိတော့မင်းဒီနတ်ယုတ်ကြီးပါဟုတ်ရှုလားဒီနတ်ယုတ်ကြီးပါလို့ရှုလားတော့ဆိုသူကရှင်းပြတယ်ဒါနတ်ယုတ်မဟုတ်ဘူးဗုဒ္ဓရုပ်ဘွားတော်လို့ခေါ်တယ်
ဗုဒ္ဓဘာသာတွေကိုးကွယ်တဲ့ဗုဒ္ဓရဲ့ရုပ်ဝါဆင်းလို့တော့ပဲဆိုတော့ရှောရှင်ယူသွားဒါကြီးကိုဆုံးပြီးတော့အဲ့ဒီဗုဒ္ဓရုပ်ဝါတော့ယူဗုဒ္ဓဘာသာကလည်းအဲ့ဒီနိုင်ငံမှာရှိတာမဟုတ်ဘူးဘယ်သူသူအရင်စီးယုံရတော့ဆိုတော့သူအမေကိုအရင်စစီးယုံသူတို့ကလည်းတခြားဘာသာဝင်တွေအကုန်လုံးသူတယောက်တည်းဗုဒ္ဓဘာသာဝင်ဖြစ်အိမ်ရောက်တဲ့အခါကျတော့ဒီယုတ်ကြီးတင်းလာတော့ကိုလူကမျက်စောင်းထိုးဒီလူကမျက်စောင်းထိုးသူကဘုရားရုပ်ကတော့သူနေတဲ့အခန်းထဲမှာထားပြီးတော့သူ့အမေကတော့သူ့အပေါ်မှာတန်ရောစင်ရှိတာဟုတ်မိဘဆိုတာသားသမီးအပေါ်မှာတော့လည်းတန်ရောစင်ရှိတာဟုတ်အဲ့တော့သူ့ဘဝအကြောင်းတွေကိုရှင်းပြတရားဓမ္မဟောပြပြီးစီယုံတဲ့အခါကျတော့သူ့အမေကတဖြည်းဖြည်းစိတ်ပါလာပြီးတော့ဘုရားဘာသာပဲပြောင်းသွားနောက်ပြီးတော့သူ့ညီမတွေတို့အားလုံးဟာအမဲတွေကြီးပဲပေါ့အဲ့ဒါတွေကိုတဖြည်းဖြည်းစီယုံလိုက်တာသူ့အိမ်ကမိသားစုကတော့ဘုရားဘာသာဖြစ်သွားပြီတဲ့နော်လွယ်လွယ်ကူကူနဲ့ဘုရားဘာသာဖြစ်ရတာမဟုတ်ဘူးသူအဲ့ဒီလိုနဲ့စီယုံပြီးတော့သူမိသားစုကနေစပြီးတော့ဘုရားဘာသာဝင်ဖြစ်အောင်သူစူးစမ်းနေတယ်အဲ့ဒီနောက်တော့ဒီကိုယ်တော်နဲ့မတွေ့ရသေးဘူးပေါ့ခဏထိမတွေ့ရသေးဘူးသူ့ဘယ်ဗုဒ္ဓရခိတဆိုတော့ဘုန်းကြီးလည်းအားပေးလိုက်ပါတယ်မင်းကဗုဒ္ဓရခိတဆိုတော့ you will be protected by Buddha မင်းဖယားကမင်းကိုစောင့်ရှောက်မှာပါကွာမပူပါနဲ့အဲ့တော့သူ့နိုင်ငံကဘုရားဘာသာမဟုတ်တော့တဲ့သူအန္တရာယ်ကင်းအောင်ဘယ်လိုလုပ်ရမလဲမင်းဘာမှမလုပ်နဲ့မေတ္တာလာပို့မေတ္တာတော့ရလားဆိုရတယ်အဲ့မေတ္တာတော့ရွတ်မရရင်ဣတိပိတော့ရွတ်ဘာမှမရဘူးဆိုရင်နမောတတရွတ်လို့အဲ့လိုပြောသူမိသားစုတော့သူစီယုံလို့ရပြီပေါ့တဖြည်းဖြည်းသူဘုရားဘာသာဖြစ်အောင်သူစူးစမ်းနေတယ်ယူခန္ဓာကကိုသွားဖြူတဲ့အကြောင်းပြောပြတာပါအဲ့တော့မြတ်စွာဘုရားသွားတော်ကြတော့တိဓမ္မကဖြူတာစိန်စစ်လို့ဖွေးဖြူစိန်ဆိုတာအမတန်ဖြူသည့်အတွက်ကြောင့်ပြမက်ကအလင်းအောင်မဟာဖက်နဲ့ကိုလက်နဲ့အလင်းအောင်ဟတ်လိုက်မယ်ဆိုရင်ပိုလက်တာပေါ့အဲ့ဒါလို့လက်ခနဲ့ဝင်းခနဲ့အယောင်လေးကိုရှင်အနန္ဒမထေရကမြင်လိုက်တယ်တဲ့အဲ့ဒါကြောင့်မလို့မြတ်စွာဘုရားပြုံးတာသိလိုက်တယ်သိတော့မြတ်စွာဘုရားကိုလျှောက်တယ်အရှင်ဘုရားတဲ့ဘုရားတို့မြည်သည်ဘယ်တော့မှအကြောင်းမဲ့ပြုံးတာမရှိပါဘူးတဲ့အရှင်ဘုရားဘာဖြစ်လို့ပြုံးရတယ်လဲဟောဒီနေရာကြည့်ပြီးပြုံးတာဟာအကြောင်းတစ်ခုရှိပါလားလို့ဆိုအဲ့ဒီမှာမြတ်စွာဘုရားကဇာကြောင်းပြန်အနန္ဒာတဲ့ဟောဒီနေရာကြီးကသမိုင်းဝင်နေရာကြီးပေါ့ဘုန်းကြီးတို့တွေမေးလျော့ပျောက်ကွယ်သွားလို့ပဲအခုဟာဒါပါမြို့လေတကုံစိတ်ကမ်းမြို့နော်ဒီတကုံစိတ်ကမ်းမြို့ဟာသမိုင်းကြောင်းကိုသိမိလိုက်တဲ့လူတွေဟာဘုရှိတုံကဘာမြို့လဲဆိုတာပြောလို့ရမှာပေါ့ဟုတ်မှန်ပါပါဗျာနော်ဒီနားမှာလည်းပဲဘာလို့ရှင်မွေးလုံးတို့မင်းနန္ဒာတို့ဇာလန်းတွေကလည်းရှိသေးတယ်ပေါ့လားတညင်ဘက်နဲ့လေမှန်ပါပါအဲ့တော့ဒီနေရာမှာရှေးအောင်သမိုင်းတွေရှိမှာပေါ့ဟုတ်ရှေးရခင်ကဖြစ်ခဲ့တဲ့အဖြစ်ပြက်တွေဟာဒီကနေ့လူတွေကသိကြမှသိတော့တာဟုတ်မှန်ပါပါဗျာအဲ့တော့ခုနကအင်ဂျင်တော်ကြီးကလည်းတောအုပ်ကြီးဖြစ်သွားတယ်မြတ်စွာဘုရားကဇာကြောင်းပြန်ဖော်ပေးတာအနန္ဒာတဲ့တစ်ချိန်တုန်းကဟောဒီနေရာမှာမြို့ကြီးရှိခဲ့တဲ့ဒီနေရာလဲဥက္ကလပမင်းကြီးတို့ဘာတို့ကြီးစိုးတော့ကရှိခြင်းရှိမှာပေါ့နော်မှန်ပါပါဗျာသူမတိုင်ခင်ကလည်းပဲရှိခြင်းရှိမှာပေါ့အဲ့တော့အဲ့လိုမြတ်စွာဘုရားကအနန္ဒာဒီနေရာမှာဘယ်တော့မှရှိခဲ့တာတော့လို့ဆိုကသဗ္ဗမြတ်စွာဘုရားလက်ထက်တုန်းကရှိခဲ့တာတဲ့ကသဗ္ဗမြတ်စွာဘုရားဆိုတာဒီဗရဒကဘာမှာကွက်တာဒါမှမဟုတ်ကသဗ္ဗမြတ်စွာဘုရားလက်ထက်ကအကြံအကျွဲနေဟာဒီကောမဘုရားလက်ထက်မှာလာပြီးတော့ဟောပြလို့ရတယ်သို့တော့ဘုရားတဆူနဲ့တဆူချမ်းမှာမြေကြီးကတိဥဇနာလောက်မြင့်တက်လာတယ်ဒါဟုတ်တယ်တဘာဝကြဘာဖြစ်လို့မြင့်တက်တာဖြစ်နိုင်လို့ဆိုနေ့စဉ်နဲ့အမြကြည့်လေသိရွက်တွေကျွေးတယ်အမိုက်တွေပြစ်ကြတယ်ဒါတွေက
တဖြည်းဖြည်းမောက်မလာပြီဘူးလားတရိษံရဲ့အသေးတွေမြုပ်တယ်လူရဲ့အသေးတွေမြုပ်တယ်ဒါတွေကဒီတဲ့မြေကြီးတဲ့ဝင်သွားတာမှမဟုတ်တာပဲဟုတ်ကဲ့လားမှန်ပါပါဗျာဒါတွေကမြေကြီးကိုတိုးစေတာတည့်ရတွေကလည်းမြေကြီးကိုတိုးလာစေတယ်လူတွေရဲ့အလောင်းတွေကလည်းမြေကြီးကိုတိုးလာစေတယ်တတ္တဝါတွေရဲ့အယိုးတွေကလည်းမြေကြီးကိုတိုးစေတယ်တစ်ပင်တွေကလဲပြိုကျပြီးတော့တစ်ကိုင်းချောင်းတွေတို့တစ်ပင်တွေတို့ဒါတွေကလည်းဟုတ်လားမြေကြီးကိုမြင့်တက်စေတယ်ဒါကြောင့်မို့ဖရာတဆူနဲ့တဆူကြားအကွာအချားကိုပြောချင်တယ်ဆိုလို့ရှိရင်မြေကြီးဟာတယူဇနာလောက်မြင့်တက်တယ်တဲ့ဒါဖြင့်တယူဇနာဆိုတာခုခေတ်မှာအသုံးမရှိတော့အသုံးမရှိတော့တယူဇနာကိုခုခေတ်နဲ့ပြောရင်ဘယ်လောက်နဲ့ပြောရမလို့ဆို10မိုင်နဲ့ပြောလို့ရတယ်တချို့ကလည်း12မိုင်နဲ့ပြောတယ်ပေါ့10မိုင်လောက်ဆိုရင်မဆိုးတော့ဘူးလို့ထင်ပါတယ်ဒီကနေ့ခေတ်အိန္ဒိယအတိုင်းဓာတ်တွေနဲ့ရှေးတုန်းကသုံးခဲ့တဲ့ယူဇနာတွေနဲ့နိုင်ရှင်ပြီးတော့ကြည့်မယ်ဆိုရင်10မိုင်ယူဇနာ10မိုင်ဟာပို့ပြီးတော့ဖြစ်ဖို့ရများတယ်ပေါ့မှန်ပါပါအဲ့တော့ဖရာတဆူနဲ့တဆူချာမြေကြီးဟာဒီ10မိုင်လောက်အထက်ကိုမြင့်တက်လာတယ်ဆိုတော့ရှေးအောင်ပစ္စည်းတွေကဒါမှမဟုတ်မြေကြီးတဲ့ရောက်သွားတာပေါ့ပြန်ပြီးတော့ဒုဖော်နေကြရတာအဲ့တော့ကတ္တမမြတ်စွာဘုရားလက်ထက်တော့ကအလွန်စီကားခဲ့တဲ့မြို့ကြီးတစ်ခုပါဒီကနေ့အပေါ်မှာတစ်ပင်တွေပေါက်နေလို့တတော်ကြီးဖြစ်ရောက်ပါကတ္တမမြတ်စွာဘုရားရဲ့ဇေဒီကြီးဆိုလို့ရှိရင်ကတ္တမမြတ်စွာဘုရားကသူကဒီကကုသန္တမြတ်စွာဘုရားက4000တန်းမှာပွင့်တယ်ကောဏကမဏမြတ်စွာဘုရားက3000တန်းမှာပွင့်တယ်ကတ္တဗမြတ်စွာဘုရားက2000တန်းမှာပွင့်တယ်လူရဲ့အသက်2000ရှည်တဲ့အချိန်ဒီလိုရောတာပြပေမဲ့လို့တဆူနဲ့တဆူဟာစုတ်ကတ်တက်ကတ်ပြီးမှသာဒီဆိုလိုတာကဖျားဆိုတာစုတ်ကတ်မှာပဲပွင့်တယ်တက်ကတ်မှာမပွင့်ဘူးလူတွေရဲ့အသက်ဟာဆုတ်ချီတက်ချီရှိတယ်အခုဒီကနေ့ဟာဆုတ်နေတာအဲ့တော့တက်တဲ့အချိန်တုန်းကလည်းတက်လာခဲ့တယ်ပေါ့ဆိုပါစို့ကကုသန္တမြတ်စွာဘုရားမတိုင်ခင်ကလူတွေရဲ့တက်တန်းတွေဟာအသင်ခြေထိအောင်ရှည်တက်သွားပြီးတဲ့အခါကျတော့လူတွေမကောင်းလို့ပြန်ပြီးတော့တဖြည်းဖြည်းဆုတ်လာတာအသင်ခြေတန်းကနေတဖြည်းဖြည်းဆုတ်လာတယ်တသိန်းတန်းကနေ8000တန်းတဖြည်းဖြည်းဆုတ်လာလိုက်တာ4000တန်းရောက်တဲ့အခါကျတော့ကကုသန္တမြတ်စွာဘုရားဖွင့်တယ်လို့ဒီလိုပြောတယ်အဲ့ဒီကနေပြီးဆက်ပြီးဆုတ်သွားလိုက်တာအခုလို့ယာတန်းတို့85နှစ်တန်းတို့နောက်ဆုံး7နှစ်တန်းကနေပြီးတော့လူတွေဟာဒုက္ခတွေရောက်ပြီးတဲ့အခါကျတော့တခါပြန်ပြီးတော့တတိတံဝေကတွေရလို့ကောင်းတဲ့အကျင့်တွေရှိတဲ့အခါလူရဲ့တက်တန်းဟာပြန်တက်သွားတယ်ပြန်တက်သွားပြီးတခါပြန်ဆုတ်လာပြန်တယ်ဆုတ်ချီတက်ချီပြန်ဆုတ်လာတဲ့အချိန်မှာ3000တန်းရောက်တဲ့အခါကျတော့ကောဏကမဏမြတ်စွာဘုရားပွင့်တယ်နော်အဲ့ဒီလိုပဲဆုတ်သွားပြီးတော့ပြန်တက်ပြီးတော့ပြန်ဆုတ်လာတဲ့အခါ2000တန်းရောက်တော့ကတ္တဗမြတ်စွာဘုရားပွင့်ကတ္တဗမြတ်စွာဘုရားပွင့်ပြီးတော့ဆုတ်သွားလိုက်တာစနစ်တန်းရောက်ပြီးတော့မှတစ်ခါပြန်တက်သွားတာတက်တွေသိရှိပြီးတော့ဂေါရမမြတ်စွာဘုရားပွင့်မဲ့အချိန်ဂေါရမမြတ်စွာဘုရားကပါရမီမပြည့်သေးတော့တကယ်တော့1000တန်းမှာပွင့်နေရတဲ့နဲ့မပွင့်နိုင်ဘူး1000တန်းလည်းမပွင့်ဘူး9000တန်းလည်းမပွင့်ဘူးနဲ့ဆုတ်ယုတ်လာလိုက်တာနောက်ဆုံး100တန်းကျမှပွင့်တော့100တန်းအောက်မှာတော့ပွင့်လို့မရဘူးတဲ့100တန်းအောက်ကလူတွေကခေါင်းမာတယ်တရားဟောလို့မရတော့မှန်ပါပါဗျာတတ္တိတွေပိုကောင်းလာခုလူတွေတတ္တိပိုကောင်းတယ်ကြောက်ဘူးနော်အသက်ကလေးတိုးပြီမလို့ခေါင်းမာဟိုးသက်ရှိတဲ့လူတွေကတရားဟောလို့ရတယ်အသက်တိုတဲ့လူတွေကတရားဟောလို့မရတိုတဲ့အသက်ကလေးကိုလွတ်ပြီးတော့ပြောတာဒီလူတွေကနော်ကိုရီးယားကမကြည့်ရမနေနိုင်ဘူးဘလောက်တိုးလွတ်ပြီးတော့ပြောမှာပဲဟုတ်ကဲ့လားမှန်ပါပါဗျာမြင်မှုတယ်မဟုတ်လားကြက်ကလေးတွေဟိုကစားတော့ဆိုင်ပုံမလို့ချင်းနဲ့ထဲ့ထားတယ်တွန်တဲ့ကောင်တွန်တကောင်တကောင်စိတ်မလုံးကြဘူးမကြပါဘူးဟုတ်တယ်အလျှော့နော်အလျှော့အဲ့ဒါလိုပဲလူတွေကလည်းမလျှော့ဘူး
အဲ့တော့တရားတန်းဟိုဘက်ကြာလို့ရှိရင်အောက်ဆိုရင်တရားဟောလို့မရမှာဆိုလို့ဂေါရမမြတ်စွာဘုရားတရားတန်းမှာပွင့်လိုက်တယ်အဲ့ဒါလို့တရားတန်းပွင့်ပြီဆိုတော့ကတ္တဗမြတ်စွာဘုရားနဲ့အတိုင်းတာဘယ်လောက်ထိအောင်ကွာသွားတော့ဆိုမြေကြီးဟာတယူစနာမြင့်တက်သွားသည့်ထိအောင်ကွာခြားသွားတယ်ရုပ်ပြအဆောက်အဦတွေအားလုံးဟာမြေကြီးအောင်ရောက်သွားပြီဒီလိုဆိုလိုတာပေါ့နော်မှန်ပါဗျာအဲ့တော့မျိုးပြအဆောက်အဦတွေမြေကြီးအောင်ရောက်သွားပြီဆိုတောင်တွေလည်းပုမကုန်ဘူးလားပုကုန်ပါဗျာမြတ်စွာဘုရားဟောထားတဲ့သုတ်တန်လေးတစ်ခုရှိတယ်ဝေပုံလတောင်ဆိုတာကကုတ္တန္တမြတ်စွာဘုရားလက်ထက်တုန်းကအဲ့ဒီတောင်ထိပ်ရောက်ဖို့ရတလတက်ရတဲ့အခုဂေါရမမြတ်စွာဘုရားလက်ထက်ရောက်တဲ့အခါခုတက်ခုဆဲဟုတ်ကလားတောင်ကနှိမ့်သွားတောင်ကနှိမ့်သွားတာဘာကြောင့်နှိမ့်သွားမြေကြီးကမြင့်တက်လာလို့ဒီလိုဆိုလိုတာပေါ့အေးအဲ့ဒီမှာအခုလိုအခြေအနေမှာအခုလိုအခြေအနေမှာကြည့်ဒီဂေါရမမြတ်စွာဘုရားပွင့်လာလို့ကတ္တဗဘုရားမြတ်စွာဘုရားရဲ့လက်ထက်ကအခြေအနေတွေဟာအကုန်လုံးမြေကြီးအောင်ရောက်ဒါကြောင့်မို့မြတ်စွာဘုရားကအဲ့ဒီနေရာလေးကိုကြည့်လိုက်တော့သမိုင်းနဲ့ပတ်သက်ပြီးတော့မှတ်သားစရာတော့တွေ့တယ်ထူးဆန်းတဲ့အရာလေးတစ်ခုတော့မြင်တယ်ပေါ့ဉာဏ်တော်နဲ့မြင်လိုက်အဲ့ဒါကြောင့်မို့လို့ပြုံးတော်မူတော့ရှင်အနန္ဒာမေးတယ်အနန္ဒာတဲ့ကတ္တဗဘုရားလက်ထက်တုန်းကဒီနေရာမှာတကယ်ကိုစီကားတဲ့မြို့ကြီးတစ်ခုဖြစ်ခဲ့တယ်လူကြီးလည်းထူထပ်တယ်တဲ့ဒီနေရာမှာအဲ့ဒီမြို့ကြီးမှာထူးထူးခြားခြားရှင်ပြိုင်တဲ့တခါတယောက်ရှိသူ့နာမည်ကတော့ဂဝေတီလို့ခေါ်သူကစီးယုံထားတာသူ့ရဲ့အဖွဲ့ထဲမှာလူ900ပါသူကစီးယုံတာအဲ့ဒီဘုရားရဲ့ဥပဒကမြတ်စွာဘုရားကိုကိုးကွယ်တဲ့လူလို့သာဆိုရတယ်သူကလည်းကိုချင်းတရားကောင်းတဲ့လူမဟုတ်ဘူးတဲ့အကျင့်သီလမပြည့်စုံဘူးသူစီးယုံထားတဲ့သူနဲ့အဖွဲ့သားတွေဥပဒက900ကလည်းပဲကိုချင်းသီလမပြည့်စုံဘူးတဲ့နော်အနှစ်2000တန်းကလူတွေပြောတာနော်ခုခေတ်ဆိုရင်ပို့ဆိုးမှာပေါ့မှန်ပါဗျာကတ္တဗဘုရားဆိုတာအနှစ်2000တန်းကိုချင်းတရားမပြည့်စုံဘူးတဲ့အဲ့ဒီချိန်မှာဒါကမူလအနေထားတစ်ခုပေါ့အဲ့ဒီမှာကဝေတီဆိုတဲ့တက္ကကြီးကသူကဥပဒကစဉ်းစားတယ်သူကခေါင်းဆောင်သူစဉ်းစားပုံတွေကကောင်းတယ်ဒီလူတွေငါကြောင့်ဘုရားဘာသာဖြစ်ပြီးတော့ဘုရားတရားကိုးကွယ်ကြတယ်ငါကလည်းကိုချင်းသီလမပြည့်စုံငါးပါးသီလချိုးခြင်းချိုးပေါ့နော်လိန်နေတဲ့ခါလိန်လိုက်တာရက်ကလေးတွေ့တဲ့ခါတောက်လိုက်တယ်သီလမရှိရှင်ကလေးတွေ့လဲဘက်ကနေရလိုက်တာပေါ့ဘာနာတိပါဏလည်းရှိနော်အယောင်းဝယ်လူလစ်လို့ရှင်လဲယူလိုက်တာပေါ့အဲ့ဒီလိုဘာနာတိပါဏလည်းမလုံးအဒိဏဒါနလည်းမလုံးကာမေတုမေသာစာရမုဒ္ဒဝါဒဒါတွေမလုံးသူရမေရလည်းမလုံးကိုချင်းသိတာမရှိကြဘူးဆိုတော့သူကစဉ်းစားတယ်ဘာလဲကိုချင်းသိလားမလုံးဘူးတဲ့ငါဖွဲ့သားတွေလည်းတယောက်မှကိုချင်းသိလားမလုံးအဲ့တော့သူတို့နဲ့ငါနဲ့တူးနေတယ်ပေါ့ခေါင်းဆောင်ဆိုတာမတူသင့်ဘူးပေါ့ငါတခုတော့တာတဲ့တယ်ကဲသူစဉ်းစားဖို့ကြည့်နော်သူပြိုင်မဲ့ပြိုင်ပုံပြိုင်နေလေးကကြည့်တယ်အခုကိတ္တဘာပြိုင်တော့ဆိုခေါင်းဆောင်လုပ်တဲ့သူကပုံမိုက်ရနော်အမိုက်ပြိုင်ကောင်းပြိုင်လိုက်ပဲပေါ့သူကတော့အဲ့လိုပဲပြိုင်ဘူးစဉ်းစားတယ်ငါလည်းသီလမရှိဘူးသူတို့လည်းသီလမရှိဘူးငါနဲ့သူတို့နဲ့တူးနေငါသူတို့တဲ့တာမဖြစ်အဲ့တော့သူတို့သီလမရှိဘူးဆိုရင်ငါသီလရှိတဲ့လူဖြစ်အောင်လုပ်မယ်ဆိုငါးပါးသီလတိတိကျကျစောင့်တည်ပြီးတော့သီလရှိတဲ့ပုဂ္ဂိုလ်ဖြစ်သူကကြေညာလိုက်တယ်အဲ့ဒါလို့ကြေညာလိုက်တော့သူ့နောက်ကလူတွေကလည်းဟာတို့ရဲ့ခေါင်းဆောင်ကြီးကတော့သီလရှိဘူးတို့လည်းသီလရှိအောင်လုပ်မယ်ဆိုပြီးတော့ဝိုင်းပြီးတော့ရှင်ပြိုင်ကြတာပေါ့ဒါသူသီလရှိတယ်ဆိုတို့လည်းသီလရှိအောင်လုပ်မယ်ဆိုပြီးရှင်ပြိုင်လိုက်တော့ပြန်ပြီးတော့တူမသွားပြန်ဘူးလားတူသွားပါဘူးအဲ့ဒါလို့တူသွားတဲ့အခါကျတော့ဂိုရီတီကစဉ်းစားပြန်ငါလည်းသီလရှိသူလည်းသီလရှိဆိုခေါင်းဆောင်ဆိုတာသူများတော့လက်တလုံးတော့တာမကောင်းမှာပေါ့မှန်ပါပါ
အခုအကြီးချင်းချင်းတူးနေသေးတယ်မဖြစ်ဘူးကဲငါကတော့အိမ်တော်နဲ့မနေတော့ဘူးအပြမစရိယသိက္ခာပုဒ်ကိုဆောက်တည်လိုက်မယ်နော်အိမ်တော်နဲ့မနေတော့ဘူးလို့ဆိုပြီးတော့အပြမစရိယသိက္ခာပုဒ်ကိုဆောက်တည်လိုက်အဲ့တော့ကျန်တဲ့လူတွေကလည်းဟာတို့ဆရာကြီးတောင်လုပ်သေးတာပဲတို့လည်းအပြမစရိယသိက္ခာပုဒ်ဆောက်တည်မယ်အကုန်လုံးအိမ်တော်နဲ့ခွာကြမယ်ဟောလူ900ကိုချင်းသီလကိုတိုးမြင့်ပြီးတော့ဆောက်တည်လိုက်ကြအဲ့ဒါကဝေတီကစဉ်းစားပြန်တယ်ဩသူတို့ကငါနဲ့လိုက်ပြိုင်နေအခုငါနဲ့တူးနေပြန်ငါသူတို့တဲ့တောင်းလုံးမယ်ဆိုပြီးတော့မလုပ်တော့ဆိုရင်သူတို့ကညနေစာစားတယ်ငါဒီကနေ့ကစားပြီးတော့နေလွဲစာမစားတော့ညစာမစားတော့တစ်ထပ်ပဲစားတော့ဝိကာလဘောဇနာဆိုမစားတော့ဘူးအဲ့လိုတစ်ထပ်စားမယ်ဆိုပြီးတော့ဒီလိုကျင့်လိုက်ကျန်တဲ့လူတွေကလည်းလိုက်ပြီးတော့ရှင်ပြိုင်ကြတယ်ကဝေးတီတောင်ကျင့်သေးတာပဲငါတို့လည်းညနေစာမစားဘူးထမင်းတနတ်သက်တာတယ်ဆိုအများကြီးကုန်ကြစိတ်ကာမိသွားမဆိုးဘူးအဲ့ဒီရှင်ပြိုင်မှုကနော်တနတ်လျှော့လိုက်လို့ရှိရင်တော်တော်လေးကိုအိမ်စရိတ်ဖူလုံသွားတာအဲ့ဒါလို့မနေ့တနတ်ပဲစားမယ်ညနေမစားတော့ဘူးဆိုကုန်ရှောင်းလိုက်ဟာငါနဲ့သူတို့နဲ့တူးနေပြန်ပြီပေါ့မတူးเสียဘူးငါတုံးမြင့်အောင်မယ်ဒီကောင်လေးငါလောက်တာမလောက်နိုင်အောင်တော့ငါဆိုပြီးတော့မလောက်တော့ဆိုရင်ကတ္တဗဘုရားကျောင်းတော်သွားကဝေတီကသွားပြီးတော့တပည့်တော်ဘုန်းကြီးဝတ်မယ်ဗျာတပည့်တော်ရန်ခံပေးပါဆိုဘုရားရှင်သွားပြီးတော့တောင်းဆိုဆံမုတ်စိတ်ပယ်ပြီးတော့သင်္ကန်းဝတ်လိုက်တယ်ပေါ့ကိုလူတွေတော့ဒါတော့လိုက်မလုံးနိုင်တော့ဘူးလို့သူကတွက်ကောင်းတွက်မှာပေါ့နော်မှန်ပါဗျာဘုန်းကြီးဝတ်လိုက်တယ်ဘုန်းကြီးဝတ်ပြီးတော့တရားဓမ္မကျင့်ကြံကြိုးကိုအထုတ်လိုက်တာကတ္တဗမြတ်စွာဘုရားစီတမှာကမ္မထမ်းယူပြီးတော့ကြိုးကြိုးစားစားနဲ့တပါးတည်းစိတ်ငြိမ်ရကပ်ပြီးတော့နိဗ္ဗာန်ကိုဥတည်ပြီးတော့တရားဓမ္မကျင့်ကြံကြိုးကိုအထုတ်လိုက်တာမကြခင်မဲ့သူကယန္နာကြီးဖြစ်သွားတယ်မှန်ပါပါဗျာအဲ့တော့ယန္နာဖြစ်သွားတယ်သူကသူအကုန်လုံးသိပြီငါဘဝအပြည့်တတ်သွားပြီနောက်ဘဝဆိုတာငါမှမရှိတော့ဘူးလှုပ်เสียလည်းငါမရှိတော့ဘူးကျင့်เสียတွေငါကျင့်ပြီးပြီလှုပ်เสียတွေအလုံးလုံးပြီးသွားပြီဒါအတွက်နောက်ထပ်လှုပ်เสียဘာမှမရှိတော့ဘူးလို့သူ့ရဲ့ဏိခုံးကိုသူကကြာကြာနာနာမြင်လိုက်တယ်ပေါ့မှန်ပါဗျာအဲ့ဒီအချိန်မှာသူ့ဘက်ကရှင်ပြိုင်မှုဟာပြီးဆုံးသွားရှင်ပြိုင်မှုပြီးဆုံးသွားကျန်တဲ့လူတွေကသူ့ကိုအားကြတို့ဆရာကြီးတောင်ဝတ်နိုင်သေးတာပဲတို့ဘာလို့မဝတ်နိုင်ရမှာလဲဆိုအားလုံးဂရုံးတုံးပြီးတော့ဘုန်းကြီးဝတ်လိုက်ကြတယ်အဲ့ဒါလို့ဘုန်းကြီးဝတ်လာတဲ့အခါကျတော့ခုနကခေါင်းဆောင်ကြီးလုပ်တဲ့ကဝေတီကရဟန်းဖြစ်သွားတော့ခါတိုင်းလို့စိတ်မရှိတော့ဘူးသူကဒီကောင်လေးငါနဲ့တူလိုက်ပြီးတော့သင်္ကန်းဝတ်နေတယ်ငါသူတို့တဲ့တောင်းလုံးမှာပဲဆိုစိတ်မရှိတော့ဘူးဘာရှိလဲလို့ဆိုတော့သူကငါရထားတဲ့ဝိမု ക്തി ဒုက္ခနော်မှန်ပါပါဝိမု ക്തി ဒုက္ခ happiness of freedom ပေါ့နော်မှန်ပါပါလွတ်မြောက်မှုရဲ့ချမ်းသာလွတ်မြောက်တဲ့ချမ်းသာလွတ်လပ်တဲ့ချမ်းသာအမတန်မှချမ်းသာတယ်တခြားချမ်းသာနဲ့မတူဘူးဟိုအလုတ်တွေနဲ့ရှုပ်ပွေပြီးတော့လူတယောက်ဟာမလွတ်မလပ်နေရတဲ့ဘဝကနေပြီးတော့လွတ်လွတ်လပ်လပ်လေးနေရရင်ချမ်းသာတယ်လို့မပြောကြဘူးလားပြောကြပါဗျာအေးလွတ်မြောက်တဲ့ချမ်းသာဆိုတာတစ်ခါတည်းရလိုက်ကြတယ်ပေါ့သို့သောလူတွေကတော့လုံးဝဒီလိုလွတ်လွတ်လပ်လပ်မနေချင်ဘူးသူကအတွဲလေးနဲ့မှနေချင်တာဟုတ်အဖော်မရှိရင်မနေတတ်ဘူးလူကလူတွေကပြောကြတယ်ငါတယောက်တည်းနေတာတယောက်တည်းနေတာဘယ်ဟုတ်ပါသူကအတွေးကလေးနဲ့နေတာသူနော်လူနေကြည့်ရင်တော့တယောက်တည်းပဲဒါပေမဲ့လို့သူကအတွေးကလေးနဲ့နေတာသူ့မှာအဖော်ကလေးရှိတယ်စိတ်ကူးရင်နေတာလေမှန်ပါပါဗျာအဲ့တော့အခုဝိမု ക്തി ဆိုတာစိတ်ကူးရင်တာမဟုတ်တော့လုံးဝလွတ်လပ်သွားတယ်အဲ့ဒီလုံးဝလွတ်လပ်သွားတဲ့ချမ်းသာကိုငါရရှိထားသလိုသူတို့တွေရရှိရင်လည်းကောင်းမှာပဲတဲ့ဟောတာရှင်ပြိုင်မှုကိုဆုံးသတ်လိုက်တာပဲပေါ့မှန်ပါဗျာရှင်ပြိုင်မှုရဲ့ဏိခုံးဟာဒီရောက်လာမှန်ပါဗျာအဲ့တော့သူကစ조사အထုတ်ဖို့တိုက်တွန်းတယ်
သူတပည့်တွေကလည်းပဲသင်္ကန်းဝတ်လာပြီးတဲ့နောက်မှာသူနီးတူပဲကမ္မထန်တရားတွေကြိုးစားအထောက်လိုက်ကြတာမကြခင်သူတို့လည်းပဲကိလေသာအသောတွေကင်းစင်ပြီးတော့ယဟန္တာအရှင်တွေဖြစ်သွားကြတယ်အားလုံးဟာလွတ်မြောက်မှုဆိုတဲ့အပေါ်မှာအားလုံးဟာတူညီတဲ့နိခုံးကိုရရှိသွားကြတယ်တဲ့ဒါဖြင့်ဒီလိုဝိမု ക്തി လို့ခေါ်တဲ့ဒီချမ်းသာဒုက္ခဘယ်ပုံပဲနည်းနဲ့ရတာတော့ရနိုင်တဲ့ဤစနစ်ကဘာလဲလို့မေးလို့ရှိရင်ဝိမု ക്തി ချမ်းသာကိုရဖို့ဆိုတာဝိပဿနာကျင့်စဉ်တစ်ခုကျင့်ရမှန်ပါပါဗျာအဲ့တော့ဝိပဿနာကျင့်စဉ်ဆိုတာဘာတွေနဲ့ကျင့်တာတော့စိတ်ဓာတ်တွေဘာတွေသွားတယ်ဆိုတာကျင့်နည်းသိဖို့ရအတွက်သွားတာကျင့်တာကိုယ့်အကိုကျင့်ရမှန်ပါပါဗျာတရားဆိုတာကိုယ်တဏ္ဍာထဲမှာရှိတဲ့ကောင်းတဲ့အရာတွေကိုထူထောင်တာပဲမှန်ပါပါဗျာကိုယ်စိတ်လေးကိုကိုယ်စိတ်ထဲမှာဘာတွေဖြစ်နေတော့ဆိုပါစို့ဘုန်းကြီးတို့တွေရဲ့စိတ်ဟာရွှေရိုင်းနဲ့အလားတန်တူတယ်ရွှေရိုင်းထဲမှာအညစ်အကြေးတွေအများကြီးရှိတယ်မှန်ပါပါဗျာတခြားဓာတ်တတ္တုတွေကရောပြီးတော့နေသည့်အတွက်ကြောင့်ဒီရွှေလေးဟာလက်ကောက်တို့ဒီဆွဲကြိုးတို့စသဖြင့်ဒါမျိုးတွေလုံးလို့မရမှန်ပါပါဗျာမရတော့အဲ့ဒီရွှေလေးကိုဗရိန်ဆရာစီအပ်ပြီးတော့တန့်စင်ရတယ်သူကဘော်တို့ဂျွတ်တို့တဲတို့ဖုံတို့ဆိုတာဒါတွေအကုန်လုံးထုတ်ပြနိုင်ရမှာမှန်ပါပါဗျာရွှေကြီးပဲကြံအောင်လုပ်ယူပါအဲ့ဒါလို့ရွှေကြီးကျန်းလာပြီဆိုလို့ရှိရင်တော့ဒီလက်ကောက်ကလေးတွေလှုပ်လို့ရတယ်လက်ထောင်းကလေးတွေလှုပ်လို့ရတယ်ဟောနန်းဆွဲပြီးတော့ပုံစံအမျိုးမျိုးနဲ့လူတွေသုံးဆွဲတဲ့အသုံးဆောင်တွေကုန်လို့ရသွားပြီအဲ့ဒါလိုပဲဘုန်းကြီးတို့တွေရဲ့စိတ်တွေဟာလောဘတွေဒေါသတွေမောဟတွေဒါတွေနဲ့ရောမနေဘူးလားဟုတ်ပါဘူးမဟာသတိပဋ္ဌာန်တုံးမှာစိတ်တ ानु ပတနာဆိုတာအဲ့ဒါသိအောင်လို့ကြည်ခိုင်းတာဘုန်းကြီးတို့တွေကမကြည်ဘဲနဲ့နေလို့ရှိရင်သိပါမလားသိပါဘူးဗျာမြတ်စွာဘုရားကြည်ခိုင်းတာစိတ်တ ानु ပတနာဆိုတာ contemplation of consciousness ကိုယ့်ရဲ့စိတ်ကလေးကိုကိုကြည်ခိုင်းတာသူများကြည်ခိုင်းတာမဟုတ်မှန်ပါဗျာလူတွေကတော့အမေစိတ်တူမှန်းတော့သိသားပဲငါစိတ်တူတတ်တယ်နော်လာမစမ်းနဲ့ဆိုပြီးတော့ဒေါသတော့အမွှန်းတင်တတ်သေးတယ်လူတွေကမှန်ပါဗျာငါမာနလာမထီးနဲ့ဆိုမာနတောင်ဂုံယူလိုက်သေးတယ်နော်မှန်ပါဗျာအဲ့တော့စိတ်ဓာတ်ဥပဒနာစိတ်ရဲ့အခြေအနေတွေကိုဆင်ញင်သုံးသပ်ခိုင်းတာမြတ်စွာဘုရားမဟာသတိပဋ္ဌာန်တုံးမှာငါစိတ်ကလေးမှာလောဘတွေရှိနေသလားဒေါသတွေရှိနေသလားရှိနေတယ်ဆိုတာဒေါသဖြစ်တဲ့ရှိနေတယ်ဆိုလို့ရှိရင်မကြမကြပေါ်လာတာပေါ့မှန်ပါပါဗျာမရှိဘူးဆိုရင်ဘယ်လိုမှမပေါ်ဘူးပေါ့မှန်ပါပါဗျာလောဘဖြစ်နိုင်တဲ့အနေအထားတွေရှိသလားဒေါသဖြစ်နိုင်တဲ့အနေအထားတွေရှိသလားမောဟဖြစ်နိုင်တဲ့အနေအထားတွေရှိသလားစသဖြင့်စိတ်ရဲ့အညစ်အကြေးတွေဆိုတာဘုန်းကြီးတို့တွေရဲ့တဏ္ဍာမှာရှိတယ်အဘိဓမ္မာကျမ်းဂန်မှာစိတ်ရဲ့အညစ်အကြေးဆိုတာကိုအကုသိုလ်စေတသိက်14မျိုးဆိုပြီးတော့ပြထားတာရှိတယ်နော်မှန်ပါပါဗျာမောဟတဲ့အမှန်မသိတာအဟိရိကတဲ့မဟုတ်တာလောက်အောင်မရှက်အနုတ္တပါတဲ့အကုသိုလ်မကြောက်တာဥဒိစ္စတဲ့စိတ်ကိုထိန်းလို့မရဘူးစိတ်တွေဟာလွင့်ပြန်နေတယ်စိတ်တွေဟာမငြိမ်ဘူးလေလွင့်နေတယ်ဒါလည်းအကုသိုလ်တစ်ခုပဲမှန်ပါပါဗျာဟောနောက်ပြီးတော့လောဘတဲ့လူချင်းနဲ့တွေ့တာတယ်တတ်မဲ့တယ်မခွဲနိုင်မခွာနိုင်ဖြစ်တယ်ဟုတ်လားမမောတယ်လောဘဒိဋ္ဌိမှားရတဲ့အယူဆတွေရှိတယ်မာနထိမခံဘူးဆိုတဲ့မာနတွေငါနဲ့မတန်ဘူးဆိုတာလည်းမာနပဲငါတို့တော့နားမလဲပါဘူးဆိုတာလည်းမာနနော်မှန်ပါပါငါလုံနိုင်တယ်ဆိုတာလည်းမာနငါမလုံနိုင်ဘူးဆိုတာလည်းမာနမာနဆိုတာတော့သရောင်းစားတောင်ရှိသေးနော်မှန်ပါပါသရောင်းစားမာနချဘူးတယ်မဟုတ်လားသရောင်းစားတယောက်တောင်းစားနေတော့သက်သက်ချမ်းသာတဲ့လူတယောက်ကခေါ်ပြီးတော့မင်းတောင်းစားမနေနဲ့ငါခြံနဲ့လာပြီးတော့ရှင်မင်းတနေ့ကိုငါဘလောက်ပေးမယ်သူကဘာပြန်ပြောတော့ဆိုကျွန်တော်ကသရောင်းစားပြတယ်ခင်ဗျားအလုပ်မလုပ်နိုင်ဘူးဟုတ်ကဲ့လားသရောင်းစားမာနရှိသေးတာနော်ခင်ဗျားပေးတဲ့လာကကျုပ်မယူဘူးတဲ့
ကျောက်ကတောင်းစားတဲ့လှုပ်လှုပ်စားတဲ့လူမဟုတ်ဘူးတဲ့တောင်းစားတဲ့လူတော့အဲ့လိုမာနဆိုတာရှိတယ်အဲ့ဒါလည်းစိတ်ရဲ့အညစ်အကြေးတစ်ခုပဲတဲ့ကိုယ်အရေးချင်းပေါ်မှာကိုယ်အထင်ရောက်တာညစ်ကြေးတစ်ခုပဲနောက်ပြီးတော့ဒေါသတဲ့မုန်းတီးတယ်ကြောက်ရွံ့တယ်ဒေါသဖြစ်လို့ရှိရင်တစေကြောက်တယ်သရဲကြောက်တယ်ဒါလည်းဒေါသပဲနော်မှန်ပါပါဗျာမုန်းတယ်စိတ်ဆိုးတယ်ဒါလည်းဒေါသအိတ်သာသူများကြီးပွားရင်မနာလိုဘူးမစ္စရိယကိုကြီးပွားတာလို့သူများမကြီးပွားစေခြင်းဘူးကုတ်ကုတ်ဆမမရွင်လုံးမိတာတွေအတွက်နောင်တရပြီးစိတ်ပူပန်တော့ကရောက်နေတယ်ဒါတွေကအကုသိုလ်တွေကြီးပဲထိနမိတ်ကောင်းတဲ့ဘက်မှာစိတ်မပါဘူးတရားနာရရင်ပြည့်နေပွဲကြည့်ရရင်ပြောတယ်စိတ်အားတွေတက်ကြွတယ်နော်ပွဲဆိုလို့ရှိရင်အိုးတရက်နှစ်ရက်ကြိုပြီးတော့သွားဖြာခင်းတာကိုနေရလာတိုးလို့ကတော့ရံဖြစ်အောင်ပဲပြီးတော့နော်အဲ့တော့ထိနမိတ်ဆိုတာကောင်းတဲ့ဘက်ကိုစိတ်အားလေးပြောချပြီးနောက်ဆုံးအိတ်ချင်လာထိနမိတ်ဒါလည်းအကုသိုလ်ပဲတဲ့ဟောနောက်ကြတော့ဝိသိကိစ္စတရားတော်နဲ့ပတ်သက်ပြီးတော့ဒီတရားကျင့်လို့နိဗ္ဗာန်ရတယ်ဆိုတာဟုတ်မထင်ပါဘူးလို့ဘာလို့ဖြစ်လာလဲပေါ့နောင်ဘဝဖြစ်တယ်ဆိုတာရောဟုတ်ပါမလားလို့အတွေးတွေရောက်လာဟောဝိသိကိစ္စဒါတွေဟာလည်းပဲအကုန်လုံးစိတ်ရဲ့အညစ်အကြေးတွေလို့ခေါ်တယ်အဲ့ဒီစိတ်အညစ်အကြေးတွေရှိနေသေးသမျှဘုန်းကြီးတို့တွေရဲ့စိတ်ဟာခုနကဝိမု ക്തി ဆိုတာကိုဘယ်လိုမှမရနိုင်မှန်ပါဗျာဝိမု ക്തി နဲ့အလန်းဝေးနေမှာပဲခုနရွှေထဲမှာဘော်ရုကျွတ်တူရောနေတဲ့ရွှေဟာမတန့်စင်သေးတဲ့ရွှေဟာလက်ဝလက်စားလုံးလို့မရတယ်လို့ပဲဘုန်းကြီးတို့တွေရဲ့တဏ္ဍမှာရှိတဲ့စိတ်ထဲမှာဟောဒီအညစ်အကြေးတွေကိုထုတ်မပြစ်နိုင်ဘူးဆိုလို့ရှိရင်ခုနခဝေတီတို့ရသွားတဲ့ဝိမု ക്തി ဒုက္ခမရနိုင်ဘူးမှန်ပါပါအဲ့တော့ဝိမု ക്തി ဒုက္ခရချင်လို့ရှိရင်ဒါတွေကိုထုတ်ပြရလိမ့်မယ်အဲ့ဒါကိုဘာနဲ့ထုတ်ရမလဲလို့ဆိုကြည့်ကိုယ်ခန္ဓာကိုယ်ထဲမှာရှိတယ်ရုပ်နဲ့နာလူဆိုတာစဉ်းစားကြည့်လေကိုယ့်ကိုယ်ပဲကြည့်လိုက်ပါအဲ့ရတဲ့အိတ်နေတဲ့အချိန်မှာနည်းနည်းစဉ်းစားကြည့်လိုက်ခြေထောက်တွေလက်တွေခန္ဓာကိုယ်ကြီးတစ်ခုရှိတယ်ပေါ့နော်အဲ့ရတဲ့လှဲအိတ်နေလို့ရှိရင်အောက်ကအိတ်ရကြီးရလဲငါ့ပေါ်မှာလူတယောက်လှဲအိတ်နေတယ်လို့သိပါမလားသိပါဘူးဗျာဒါပေမဲ့အိတ်ရပေါ်တက်လိုက်တဲ့အခါကျွတ်နဲ့ဘာလို့မြည်တာလဲသိလို့မြည်တာလားမသိဘဲနဲ့မြည်တာလားလူရဲ့ဝိတ်ကြောင့်မြည်သွားတာမလားသိလို့မြည်တာမဟုတ်ပါဟုတ်ကဲ့လားအဲ့တော့အဲ့ဒီအိယာကလည်းငါ့ပေါ်မှာလူတယောက်တဲ့အိတ်နေတယ်လို့မသိသလိုဘုန်းကြီးတို့တဏ္ဍာမှာရှိတဲ့ရုပ်ခန္ဓာကိုယ်ကြီးကလည်းငါအိယာပေါ်မှာလည်းအိတ်နေတယ်လို့မသိဘူးခေါင်းကလည်းခေါင်းနဲ့ထိနေတယ်လို့မသိဘူးသိတာလေးကစိတ်ကသိနေတာမှန်ပါပါဗျာနံတရားကသိနေတယ်အဲ့တော့ဘုန်းကြီးတို့ရဲ့တဏ္ဍာမှာရုပ်နဲ့နံဒီနှမျိုးပဲရှိတာမှန်ပါပါဗျာမသိတာကရုပ်သိတာကနံဒီနှစ်ခုပဲရှိတယ်အဲ့ဒီနှစ်ခုပေါင်းစပ်ပြီးတော့နေတဲ့သဘောလေးကိုသိလာပြီဆိုလို့ရှိရင်ဒါရုပ်နဲ့နံနဲ့သိတယ်လို့ခေါ်တယ်ခါတိုင်းမှာသူလို့ပဲသိတယ်ငါလို့ပဲသိတယ်ယောက်ျားလို့သိတယ်မိန်းမလို့သိတယ်အဲ့ဒီအသိကိုဖြတ်ကျော်ပြီးတော့ကျော်လွန်ပြီးတဲ့ခါမှာရုပ်နဲ့နံဒီနှမျိုးပဲရှိတာမလားလို့ဒီသိလာခြင်းဟာခုနကပြောတဲ့ဒီမသိခြင်းဆိုတဲ့မောဟကိုစတင်ဖယ်ရှားတာပဲပေါ့မသိခြင်းဆိုတဲ့မောဟဟာသိလာတာနဲ့တပြိုင်တည်းပျောက်မသွားဘူးလားအမောင်ဆိုတာအလင်းရောက်တာနဲ့ပျောက်တာပဲလေအကြာကြီးလောက်ရတာမဟုတ်ဘူးမသိဘူးဆိုတာသိတာလေးရောက်တာနဲ့ပျောက်သွားပြီပေါ့အဲ့တော့အခုတို့ယုံနဲ့နံနှစ်ခုသိလိုက်တာနဲ့တပြိုင်တည်းတည်ငါအားဖြင့်တော့မောဟဆိုတဲ့ impurity ဒီစိတ်ရဲ့အညစ်အကြေးတစ်ခုဟာနှိမ်ပြီးသားဖြစ်သွားတယ်ပေါ့အဲ့ဒါလို့နှိမ်လိုက်တဲ့အခါသဘာဝတရားတွေကိုသိလာတဲ့အခါမှာမှားရွေးတဲ့အယူဆဆိုတာလည်းမလာတော့မာနဆိုတာလည်းမလာတော့ဘူးသူ့သဘာဝတိုင်းသူဖြစ်နေတယ်တွေ့တာမှုဆိုတဲ့လောဘလည်းမလာဘူးတွေ့တာမှုမလာသည့်အတွက်ကြောင့်ဒီဟာအတွက်စိတ်ဆိုးတာဆိုတာလည်းမလာတော့ဘူးဟောတဖြည်းဖြည်းစိတ်ထဲမှာရှိတဲ့အညစ်အကြေးတွေဟာဒီနားလေလိုက်တာနဲ့တပြိုင်နက်ဒီစိတ်ရဲ့အညစ်အကြေးတွေဟာလျော့နေသွားတာပေါ့အဲ့ဒီနားလေတာကိုဘာခေါ်လဲလို့ဆိုရင်တမ္မာဒိဋ္ဌိလို့ခေါ်တယ်မမှန်ကန်ကန်မြင်လိုက်တယ်မမှန်ကန်ကန်သိလိုက်တယ်
အမှန်သိလိုက်တာနဲ့တပြိုင်နက်ခုနကမှားယွင်းနေတဲ့အချက်တွေစိတ်ရဲ့အညစ်အကြေးတွေဟာလျော့နေကြတော့အဲ့ဒါလို့အမှန်မြင်ဖို့အတွက်မလုပ်ရမလဲအမှန်စဉ်းစားတတ်ဖို့လိုတယ်ပေါ့အမှန်မြင်အမှန်စဉ်းစားပြီးတော့မလုပ်ရမလဲလို့ဆိုရင်ကိုချင်းတရားကောင်းအောင်ကြိုးစားမှန်ပါဗျာမဂ္ဂင်၈ပါးမှာလုပ်ငန်းစဉ်နဲ့ဖော်ပြထားတာနံပါတ်1အမှန်မြင်အောင်လုပ်အမှန်မြင်ဖို့အတွက်အမှန်ကြံတွေးတောမှုကအရေးကြီးတယ်ပေါ့မှန်ပါဗျာဘုန်းကြီးတို့တွေကမတွေးဘူးတွေးတာဘာတွေးတော့လက်ဖြင့်ကဘာဟင်းချက်ရမလဲနော်ဘယ်ဈေးသွားပြီးဘာဝယ်ရမလဲနော်ဒီဟာပဲတွေးတာပေါ့အလုပ်ငန်းကိစ္စတွေတွေးမယ်တခြားတွေတွေးမယ်ပေါ့သို့တော့ငါတဏ္ဍာမှာလောဘတွေရှိနေပါလားဒေါသတွေရှိနေပါလားမောဟတွေရှိနေပါလားလို့ဆိုတာတွေးမိရဲ့လားမတွေးမိတာများဟုတ်ကဲ့အဲ့ဒါလို့တွေးခိုင်းတာဟာဒါ meditation လုပ်တယ်ခေါ်တာပေါ့တရားထုတ်တယ်ဆိုတာဒါပြောတာပဲနော်တွေးလိုက်တာနဲ့တပြိုင်တည်းသူကအမှန်မြင်လာအဲ့ဒါပြောတာစာလို့ပြောရင်တမ္မာဒိဋ္ဌိနဲ့တမ္မာသင်္ကပ္ပပေါ့အဲ့ဒါလို့မှန်မှန်ကန်ကန်တွေးတတ်လာပြီဆိုလို့ရှိရင်မှန်မှန်ကန်ကန်မြင်လာပြီဆိုရင်ဘာလို့ရမလဲလို့ဆိုရင်တမ္မာဝါစာတမ္မာကမ္မတတမ္မာအာဇီဝစကားပြောတာတွေဆင်ញင်လာလိန်ပြောနေရင်အညစ်အကြေးတွေတက်လာမှာပေါ့မဟုတ်တန်တရားတွေရှောက်ပြောနေရင်ဒီစိတ်ရဲ့အညစ်အကြေးတွေကပိုတိုးလာမှာပေါ့ဒါကြောင့်မို့လို့အဲ့ဒါတွေမဖြစ်ရအောင်နှုတ်ကိုထိန်းလိုက်တယ်တမ္မာဝါစာကိုမှုကိုထိန်းလိုက်တယ်တမ္မာကမ္မတအသက်မွေးဝမ်းကြောင်းကိုတန်ရှင်းအောင်လုပ်လိုက်တယ်တမ္မာအာဇီဝဟောကိုချင်းတရားဘက်ကကောင်းသွားကိုချင်းတရားကောင်းတယ်ဆိုတာခုနလောဘကိုနှိမ်လိုက်တာဒေါသကိုနှိမ်လိုက်တာမောဟကိုနှိမ်လိုက်တာအဲ့ဒါလို့နှိမ်လိုက်ပြီးတဲ့အခါဘာနဲ့နှိမ်ရမလဲလို့ဆိုလို့ရှိရင်တမ္မာဝါယာမနဲ့နှိမ်ရမယ်ပေါ့တမ္မာဝါယာမဆိုတာဘာပြောတာလဲဆိုမဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်ကြိုးစားတာဖြစ်ပြီးသားအကုသိုလ်တွေဖယ်ရှားဖို့ကြိုးစားတာမဖြစ်သေးတဲ့ကုသိုလ်တွေဖြစ်လာအောင်ကြိုးစားတာဖြစ်ပြီးသားကုသိုလ်တွေတိုးပွားလာအောင်ကြိုးစားတာအဲ့ဒီကြိုးစားမှု၄ရပ်ကိုတမ္မာဝါယာမလို့ခေါ်တယ်မှန်ပါပါဗျာအလုပ်ကြိုးစားတာကိုပြောတာမဟုတ်ဘူးနော်မှန်ပါဗျာအမှန်တရားတွေးဖို့အတွက်အဲ့ဒီ၄ချက်နဲ့ကြိုးစားတာဆိုပါစို့ဒေါသခဏခဏထွက်တတ်လို့ရှိရင်ဒေါသမထွက်အောင်ကြိုးစားမယ်ဒါတကူမှန်ပါပါဗျာမတော်တဆဒေါသဖြစ်သွားလို့ရှိရင်လည်းဖယ်ရှားဖို့ကြိုးစားမေတ္တာမပွားဘူးဆိုရင်ပွားနိုင်အောင်ကြိုးစားပွားဘူးတယ်ဆိုရင်တိုးပွားလာအောင်ကြိုးစားဟောဒါကိုဆွလို့တာအဲ့တော့တမ္မာဝါယာမဆိုတာကြိုးစားအထုတ်မှုမှန်ကန်လာပြီဆိုတဲ့အခါမှာမလုပ်ဖို့လိုလဲဆိုလို့ရှိရင်အမြဲတမ်းကိုတတိနဲ့စောင့်ကြည့်ဖို့လိုအပ်လာတယ်မှန်ပါပါဗျာအဲ့ဒီလိုမလုပ်ဘဲနဲ့ကြိုးစားအထုတ်မှုဟာဘယ်တော့မှအောင်မြင်မှာမဟုတ်ဘူးမှန်ပါပါဗျာအဲ့ဒါကြောင့်မို့လို့တမ္မာတတိအဲ့ဒီလိုတတိထားပြီးတော့ကြိုးစားအထုတ်နေတဲ့အချိန်မှာအရေးကြီးဆုံးကစိတ်ကလေးငြိမ်ဖို့ကလည်းလိုအပ်တယ်စိတ်ငြိမ်အောင်ကြိုးစားတာတမ္မာသမာဓိစိတ်ငြိမ်ပြီဆိုလို့ရှိရင်ဘာဖြစ်လာတော့ဆိုမှန်ကန်တဲ့အတွေးတွေနဲ့မှန်မှန်ကန်ကန်မြင်မှုဆိုတဲ့တမ္မာဒိဋ္ဌိဟာပို့ပြီးတော့အရှိန်တွေတက်လာအသိဉာဏ်တွေကပို့ပြီးတော့တက်ပြီးတော့ပို့ပြီးတော့ရှင်းရှင်းလင်းလင်းကြီးမြင်လာရှင်းရှင်းမြင်မြင်လင်းလင်းကြီးမြင်လာတဲ့အခါခုနကစိတ်ရဲ့အညစ်အကြေးတွေအားလုံးဖယ်ရှားပြတ်နိုင်တဲ့အနေအထားတစ်ခုရောက်သွားစိတ်ရဲ့အညစ်အကြေးတွေအားလုံးဖယ်ရှားလိုက်ပြီဆိုရင်စိတ်ကလေးဟာလက်သွားအညစ်အကြေးတွေကလွတ်မြောက်သွားတာကိုပြောတာနော်မှန်ပါပါစဉ်းစားကြည့်ဘုန်းကြီးတို့ဝတ်ထားတဲ့အဝတ်တွေဟာကြီးဆွဲနေဆိုတာအဲ့ဒီကြီးဆွဲနေတာတွေဟာစပ်ပြကောင်းကောင်းနဲ့ရေကောင်းကောင်းနဲ့ကြိုးစားပြီးတော့လျှော်လိုက်မယ်ဆိုလို့ရှိရင်ကြီးတွေပြောင်းမသွားနိုင်ဘူးလားပြောင်းသွားနိုင်ပါဘူးအဲ့ဒီသဘောပဲဘုန်းကြီးတို့ရဲ့စိတ်မှာအညစ်အကြေးတွေရှိနေတယ်အဲ့ဒီအညစ်အကြေးတွေကိုအခုလိုမှန်မှန်ကန်ကန်ဆင်ခြင်စဉ်းစားခြင်းကြိုးပမ်းအထောက်ခြင်းတတိထားခြင်းစိတ်တည်ငြိမ်အောင်ကြိုးစားခြင်းဖြင့်ဒါတွေကဆေးလျှော်ပြဖို့လိုအပ်တယ်တဲ့အဲ့ဒါလိုလှုပ်လိုက်လို့ရှိရင်စိတ်လေးဟာဖြူစင်ဝင်းလက်သွားပြီးတော့ကိုထားတဲ့နေရာရောက်သွားတာဒါကိုပြောတာ freedom ဆိုတာလွတ်မြောက်သွားတယ်ပြောတာမှန်ပါပါဗျာအဲ့ဒါလိုလွတ်မြောက်သွားပြီဆိုတဲ့ကလောဘကြောင့်စိတ်ညစ်ရတာမရှိတော့ဘူးဒေါသကြောင့်စိတ်ညစ်ရတာမရှိဘူးခုဘုန်းကြီးတို့တွေဘာနဲ့စိတ်ညစ်နေကြတာလောဘကြောင့်လည်းစိတ်ညစ်ရတာပဲဟုတ်ကဲ့လားမှန်ပါပါဗျာ
ဒေါသကြောင့်လည်းစိတ်ညစ်ရတာပဲတွေ့တာမှုတွေကြောင့်လည်းစိတ်ညစ်ရတာပဲစိတ်ညစ်เสียရအများကြီးဖြစ်လာတယ်ပေါ့ဟောစိတ်ကလေးမှာခုနကညစ်เสียညစ်စေတတ်တဲ့အရာတွေတခုမှမရှိဘူးဆိုစိတ်လေးဟာဝိမု ക്തി လို့ခေါ်တယ်လွတ်သွားအဲ့ဒါလို့လွတ်သွားလို့ရှိရင်ဒုက္ခဘယ်ချမ်းသာနဲ့မှမတူတဲ့ချမ်းသာဒုက္ခရရှိလာမယ်ကဝေတိဆိုတဲ့ခေါင်းဆောင်လုပ်တဲ့ဥပဒကကြီးဟာသင်္ကန်းဝတ်ပြီးတော့ကျင့်ကြံကြိုးကိုအားထုတ်လိုက်တာဟောဒီဝိပဿနာတရားအားထုတ်ရင်ကနေဘဂိရှိပါအကျင့်တရားကိုတိုးမြင့်ပြီးတော့ကျင့်ကြံကြိုးကိုအားထုတ်လိုက်တော့ဘယ်လေးပါးဖို့လေးပါးရပြီးနောက်ဆုံးမှာအရတ္တဖို့ရောက်သွားတဲ့အခါသူ့ရဲ့တဏ္ဍမှာရှိတဲ့စိတ်အညစ်အကြေးတွေအလုံးကင်းစင်သွားလို့သူကဝိမု ക്തി ဒုက္ခဆိုတာခံစားရအဲ့ဒီအချိန်မှာရှင်ပြိုင်မှုကဆုံးသတ်သွားတယ်မရှိတော့သူရတယ်လို့ကြံတဲ့လူတွေရချင်ရှင်ပိုင်တော့ကတော့ကိုရတဲ့နေရာမလာခဲ့နဲ့ပြောတာဟုတ်ကဲ့လားကိုရတာမျိုးသူများမရစေချင်ဘူးလေဟောဒီအဆင့်ရောက်သွားတဲ့အခါကျတော့ကြံတဲ့ပုဂ္ဂိုလ်တွေငါချမ်းသာခံစားရတယ်လို့ငါရတဲ့ဝိမု ക്തി ဒုက္ခကိုသူတို့လည်းရပါစေဒီစိတ်ကလေးဖြစ်လာဒါရှင်ပြိုင်မှုဆုံးသတ်သွားတာပဲပေါ့မှန်ပါပါဗျာအဲ့လိုရှင်ပြိုင်မှုကအမတန်မွန်မြတ်တဲ့ရှင်ပြိုင်မှုနဲ့ရှင်ပြိုင်လိုက်ကြတာကသဗ္ဗမြတ်စွာဘုရားလက်ထက်ကတကယ်ကိုဒီကနေ့တောကြီးဖြစ်နေတဲ့နေရာမှာအမတန်စီကားတဲ့မြို့ကြီးကဒီဥပဒကတကား900ရဲ့ရှင်ပြိုင်မှုဟာဖြင့်နောက်ဆုံးမှာယဟန္တာဆိုတဲ့ဘဝပန်းတိုင်ဝိမု ക്തി ဒုက္ခပန်းတိုင်ကြီးကိုလှမ်းကင်သည့်အထိအောင်သူတို့ဟာအောင်မြင်ပြီးတော့ရှင်ပြိုင်မှုအဆုံးသတ်သွားကြတယ်တဲ့အဲ့ဒီရှင်ပြိုင်မှုကသာလည်းအကောင်းဆုံးရှင်ပြိုင်မှုဖြစ်ပါတယ်။ဒါကြောင့်မို့မြတ်စွာဘုရားသခင်ကိုရောမြတ်ကအဲ့ဒီတုတ်တန်ရဲ့အဆုံးမှာတတ္တမတိဟဘိက္ခဝေဧဝံသိက္ခိတမဒါကြောင့်မို့လို့จิตသားယဟန်တို့မင်းတို့ဒီလိုကျင့်ကြရမယ်။ဥတ္တရိတရဥတ္တရုတ္တရိပဏိတပဏိတံဝါယမမာနာဥတ္တရုတ္တရိဆိုသူများတဲ့တာတဲ့တာအောင်ပဏိတပဏိတံဆိုကောင်းတဲ့ကောင်းအောင်ဝါယမမာနာကြိုးစားအားထုတ်ခြင်းဖြင့်အနုတ္တရဝိမု ക്തി ဒုက္ခအကောင်းဆုံးသောလွတ်မြောက်တဲ့ချမ်းသာမှုသစ္စိကရိတမတို့တွေကိုယ်ပိုင်ရယူအောင်မျက်မှောက်ပြုနိုင်အောင်ကြိုးစားကြမယ်လို့ဒီလိုသာရှင်ပြိုင်တဲ့နယ်လို့ရှင်ပြိုင်ကြရမယ်လို့မြတ်စွာဘုရားကဒီတုတ်တံမှာအကောင်းဆုံးရှင်ပြိုင်နည်းကိုညွှန်ကြားဆုံးမပေးတာဖြစ်ပါတယ်ဒါကြောင့်မို့ရှင်ပြိုင်မှုရဲ့ဏိခုံးဆိုတာယဟန္တာဖြစ်သွားလို့ရှိရင်တော့ဒါဏိခုံးဆွဲနိုင်ပါပြီမှန်ပါဗျာဒီနောက်မှာတော့ရှင်ပြိုင်စရာမရှိတော့ပါဘူးတဲ့ဟုတ်ကဲ့လားမှန်ပါဗျာလူတွေရဲ့ရှင်ပြိုင်လိုတဲ့စိတ်ဟာအရတ္တဖို့မှာပဲအဆုံးသတ်သွားပါလေဒီရှင်ပြိုင်မှုကနေခုနဇယံဝေရံပတ္တဝတိဒုက္ခံသေတိပရာဇိတောရှုံးတဲ့လူကနိုင်တဲ့လူရံပွားပြီးတော့ရှုံးတဲ့လူကစိတ်ဆင်းရဲတာဆိုတာမျိုးလာသေးလားမလာဘူးနှစ်ဦးစလုံးဟာကျင့်နာပြီးတော့ရှင်ပြိုင်မှုတွေကိုအဆုံးသတ်ပြီးတော့ငြိမ်းချမ်းမှုအရသာကိုရရှိသွားကြပါလေဒါကြောင့်မို့တရားချက်ကသူတော်စင်ပြိဋ္ဌာအပေါင်းတို့ပါလည်းပဲရှင်ပြိုင်မှုရဲ့ဏိခုံးဖြစ်တဲ့အရတ္တဖို့ရောက်ရှိအောင်ဝိမု ക്തി ဒုက္ခရရှိအောင်တို့တွေဟာတာတဲ့တူတဲ့တူတာတဲ့တာအောင်မွန်မြတ်တဲ့မွန်မြတ်အောင်ကျိုးပန်းအထုတ်ခြင်းဖြင့်ဝိမု ക്തി ဒုက္ခကိုအရယူနိုင်ကြပါစေကုန်သတည်း